che torna a te. La rampia è una giovane meno valentina. La voglio chiudere le tue la bacione le tue lavoro. La voglio più restare e che torna a te. La rampia è una giovane meno valentina. La voglio chiudere le tue la bacione le tue lavoro. ပြီးတော့ဝါစာမော်ဟာဒီပုံနေတဲ့ကြောက်ဖို့ကောင်းချက်လေးခုတည်းဒီကပါတရားဆောင်တဲ့ချင်းကိုရှာအောက်သူဆောင်လျက်ပဲလို့ပြတဲ့လေငါပြောချက်ပါအုံးမသေးတဲ့လောပါတီတော့တာဒီလောကမှာဖုံပြောပြောရင်တမောတော့မပြောမရတဲ့ဟုံးအုံးအုံးနောက်မဲ့တဲ့ခုဒီကပုံများတာတော့ပဲလို့ပြတဲ့လေငါပြောချက်ပါအုံးမသေးတဲ့လောပါတီတော့တာဒီလောကမှာဖုံပြောပြောရင်တမောတော့မပြောမရတဲ့ဟုံးအုံးနောက်မဲ့တဲ့ခုဒီကပုံများတာတော့ ကျွေးရစားရဲ့ကထဲမှာပြည့်နာရောင်တီးရဲ့ငါကြောင်းနဲ့မင်းတို့အားလုံးသိနေသာဘူးဖြစ်ကလေးပြောပါဦးဒါပါကြောင့်လဲပြောကြဦးနာဘူးကျွေးရစားရဲ့ကထဲမှာပြည့်နာရောင်တီးရဲ့ငါကြောင်းနဲ့မင်းတို့အားလုံးသိနေနာဘူးကျွေးရစားရဲ့ကထဲမှာပြည့်နာရောင်တီးရဲ့ငါကြောင်းနဲ့မင်းတို့အားလုံး